မဲ့ဒီကိုစိုက်နှစ်တက်တယ်ဆိုတော့ဂျေဇုရှင်တွေစားနေအတက်လေခြေခြေတစ်ခုထမ်းရဝေပေးမယ်နော်ပင်မဲ့ဒီဆိုရင်ဖြော်ရင်လှုပ်တော့ရတာပဲတည်ထားတယ်ဟုတ်တယ်မလားခြေခြေငါတော့ပင်မဲ့ဒီဆိုရင်အရန်ကြိုက်တယ်သူရဲ့အနံကမမွေးလေးနဲ့အရတာကတော့ချွတ်ချွတ်ချင်ချင်လေးနဲ့ပေါ့နော်အရန်ကြိုက်တယ်ပင်မဲ့ဒီကိုဖြော်ရင်လှုပ်တော့ရတာလဲကြိုက်တယ်ပြီးွားရင်အခုဒီလိုမျိုးပင်မဲ့ဒီကိုအလေကနေလေခွဲပြီးတော့မှအလိုရောမုတ်ထဲမဲ့ငံပြာရီထဲမဲ့ပုစုံကြောင်းမုတ်ထဲပြီးတော့မှအခုလိုမှွေပြီးတော့မှစကြည့်အရာစကောင်းတော့စပါဒီညပုစုံကြောင်းကောင်းလေးတွေပါထည့်စားတကယ်အရာစကောင်းလို့စကြည့်နော်吃了吃了 reply 掉了 baby 喏滴答滴答个那个妈妈肉你妈肉还蛮滴答的好的好的喏滴答学生也 design 女啊开过呗滴答滴答滴答姨妈所以说的这些傻大雷带楼啊母一比年年是生爸爸是拉起来说的接触新锐滴答靠我肉谁家谁别家肉没你刚看你说了嘞滴给包对个ပုံမှန်ထက်ဒီပေါ့နော်စစ်စေးဓာလေးတွေပုံများတယ်ပြီးသွားလို့ရှိရင်ဒီပေါ့နော်လန်ခိကြချင်းလေးတွေကပုံမှန်ထက်နည်းနည်းလေးပိုကြမ်းကြပါမယ်ရှင်ပစ္စည်းရောက်နောက်ကျတဲ့အခါမှာစိတ်မလွန်းနဲ့နော်ပစ္စည်းပြောက်မှာပစ္စည်းမရောက်မှာစိုးရိမ်စရာမရှိပါဘူးရှင်ကျမကျင်းချင်းကတာဝန်ယူမှုတာဝန်ခံမှုအပြည့်ဝတဲ့ဂျေဇုရှင်တွေကိုပစ္စည်းရောင်းချပေးထားတာဖြစ်တဲ့အတွက်ပပတ်ဆဆလှဖို့ပဲအစနစ်လုပ်ထားပေးပါတစ်ခုပဲပစ္စည်းရောက်နောက်ကျတဲ့အခါမှာစိတ်မလောနဲ့ဒေါသမဖြစ်နဲ့စိတ်မဆိုးနဲ့ဒေါသဖြစ်ရင်အိုမြန်နဲ့เนาะအဲ့တော့ကြောင့်ပပဆဆနဲ့ရရဆဆတွေလှဖို့တာအစင်းနဲ့လှုပ်တာပစ္စည်းရောက်တာကတော့နောက်ကျမယ်ဒီတတုတ်ကဒီအခုကြီးကြီးတို့ဒီနှစ်ကုန်ခံဒီဖြစ်တဲ့ပုံမှာပုံမှန်ထက်ပစ္စည်းလေးတွေရောက်တာနောက်ကျပါမယ်ရှင်အဲ့ဒါလေးလာပြောပေးတာချစ်တယ်စိတ်ရှည်ရမယ်เนาะ